မင်းအိမ်တော်မှာနဲ့နေခိုးပြီးပေးအောင်မင်းမောင်သိချင်တဲ့ခံလေးဖူးပြီးနီလိုရင်ညိုလင်းမိတဲ့အတွက်ရာကျော်ကလာမင်းလက်တွေ့ပြီးသဆုံးနေရှိကြတာအသေးချင်းရဲ့အိမ်ပဲမင်းကြောင့်ပဲဖြစ်မယ်ဒီစိတ်ဆိုးလဲချစ်တယ်မညိုညင်ရနိုင်တယ်ဒါမှမဟုတ်တော့မအောင်မင်းကိုတကယ်လေအတွေ့အကြုံရိုက်လေတက်တဲ့သူကြောင့်မဟုတ်ချင်ရင်တော့ယူရနိုင်တယ်